ငါလူချင်းနဲ့ဖြေမရကြည်ငါစီကုန်ခံလို့ဘဝကျမကြီးတို့မိချက်အများကြီးစီးနေထားရတာနော်ဒီအပြိုစင်ဘဝဟမ်မဟုတ်ပါဘူးမင်းတို့ရက်ကွက်ထဲမှာတော့မင်းတို့မိဖွာချမ်းသာနေတယ်ဆိုတရေတော်တော်ပြတ်နေတယ်အကြောင်းရင်ကွန်ဆိုင်နာကိုပေါ့တော့မှပြကြတယ်ဘာစီပတ်စံတသိန်းတသိန်းကြောင်အလကားကြီးကမသိဘူးလို့ကြောက်တဲ့နေရဒီလိုလူကြီးလက်ခံတော့အံ့ဩလို့မဆုံးလားဒီလားဘာမှမပြေးဘဲဒီတိုင်းမှနေလို့မရဘူးလားကိုယ်နဲ့ဒီချက်ကဖားရည်ပဲကိုဖောက်ပြန်လဲတော့တော့တော့ဒီပါရီတိထားလဲအေးမြညင်းရဲ့အဖေကြီးဆိုတာကပါပဲဘာလောင်းနေတော့ကြောက်သေးပဲဆိုရင်ပဲ you will not go alone